င်ရောပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့မြန်မာရာဇဝင်တွေကအရင်အချင်းနဲ့ပြည်စုံတဲ့မိဖုရားဖွာစွန်နဲ့သူမရဲ့ချိန်စာအကြောင်းကိုပြပြပေးသွားခြင်းပါတယ်မိဖုရားဖွာစွန်ကိုပုဂံပြီမှာ632ခုနှစ်တွင်နန်းသက်သောဥစ္စနာမင်းကြီးရဲ့မိဖုရားကြီးဖြစ်ပါတယ်နောက်မှာတော့638ခုနှစ်တွင်နန်းသက်သောသာရနရတိယပတိမင်းကဆက်လက်၍မိဖုရားမြောက်ခဲ့ပါတယ်ဖာဆောဟာစိတ်ထင်းကမ်းမြူတောင်သူကြီးသမီးမဆောဖြစ်ပါတယ်မတ်တက်သွားတဲ့ဆအရွယ်ကအဖရာထွန်းသွားရာကိုယူသွားပြီးတပင့်အောင်၌တိတ်ထားရာအိပ်ပျော်နေလေပါတယ်ထို့အခါငွေငန်းကြီးတကောင်ကတငယ်မကိုမထီစေပဲခွေပဲ၍ဥကားကိုပပြင်းမြင့်မိုးလျက်နေပါတယ်အဖမြင်တဲ့အခါမှာအလင်းအမြန်ပြေးလာတော့ငွေကြီးဟာထွက်ခွာသွားပါတယ်ထိုအကြောင်းကိုပညာရှိတို့ကြားတဲ့အခါမှာသူတငယ်မဟာအထင်အရှားကောင်းစားလိမ့်မယ်လို့ပြောကြပါတယ်။သူမရဲ့မိဘများကလည်းအတန်တန်ကြွယ်ဝသူလိုဖြစ်၍သူတငယ်မကိုဝတ်စားတန်စွာကောင်းစွာဆင်းရင်ကအထင်းနယ်လိုနဲ့ထားပါတယ်။သူတငယ်မဆန်းတဲ့လက်သမီးတို့ရောက်လာတဲ့အခါမှာတော့သူတငယ်မစိုက်သောမျက်လေးပင်ရုံတရုံမှာပုံညစ်စကားချက်ရားဆိုတဲ့ပန်းသုံးမျိုးပွင့်ပါတယ်။ထို့ကြောင့်ပညာရှိတို့ကဤတငယ်မဟာအေကံမြင့်မြတ်သောသူဖြစ်လာလိမ့်မယ်လို့ဟောပြောကြရန်ပါတယ်။ဥစ္စနာမင်းဟာလက်တော်လာ၌မဟာဂီရိနှင့်မောင်နှမကိုပူဇော်ရန်ပုပ္ပားတောင်သို့တက်လာရာစိတ်ထင်းကန်းဖြူရွာ၌ပန်းတပင်မှသုံးမျိုးပွင့်ချောင်းကြား၍ရှုစားရန်ဝင်ရောက်လာပါတယ်။ထို့အခါပန်းတီတံနှင့်ပန်းဆိုင်နေသောထိုမိမငယ်ကိုမြင်လျင်အစင်းအင်္ကာနှင့်ပြည်စုံသူဖြစ်သည်နှင့်ကြောက်ရွံ့တော်မူပါတယ်။တငယ်မမအပားတော်မှာအမြဲခါစားရပါတယ်တခါ၌မင်းကြီးကြောကုန်းတော်ရှားတီကိုမြည်သည့်နေရာတွင်ဟုမဆိုပဲအရာဖြောက်လို့မိန်တော်မူပါတယ်တငယ်မလည်းနေရာမလွဲချက်ချင်းဖြောက်ပေးပါတယ်ဤသို့ဖြောက်ပန်များတဲ့အခါမှာတော့ဟဲမောင်မငယ်ရှားတီနေရာကိုမြည်သည့်နေရာဟုမဆိုပဲနဲ့ဘလို့လို့တည်တယ်လဲလို့မေးတော်မူတဲ့အခါမှာအရှင်မင်းကြီးမြတ်သောသူတို့ဤကိုတော်ဟာအလွန်နူးညံ့ပါတယ်။ဈာသောနေရာမှာအရေးအကြောင်းထင်နေ၍တည်ပါသည်ဟုပြောပါတယ်။ထို့အခါမင်းကြီးဟာဤတန်ငယ်မဟာဉာဏ်ပညာနဲ့ပြည့်စုံသူဖြစ်ပေသည်ဟုမောင်မလည်းမကမိဖုရားလည်းမကြချီးမြှောက်၍တောတော်မူရာကိုအမြဲခါစားလိုက်ပါစေပါလေ။ဥစ္စနာမင်းကြီးနဲ့ရွာဆန်တဲ့အခါမှာတောတော်နရတိယပတိမင်းဟာထိုမိမကိုပဲမိဖုရားမြောက်ပါတယ်မိဖုရားဆော့ဟုထင်ရှားလာပါတယ်နရတိယပတိမင်းဟာအညူအဆူအမြင့်အဆောင်မှန်ပြင်းပြီးကြံတန်းပါတယ်ဤမင်းကိုမိဖုရားဆော့တာလည်းဖြောင်းပြသွင်းသွင်းဆောင်ရှောက်ရပါတယ်နရတိယပတိမင်းမှာပညာရှိအမတ်ကြီးရာဇဇံဟုရရှိပါတယ်ထိုအမတ်ကြီးဟာနရတိယပတိကိုထိနှဲရရန်ကူညီဆောင်မပေးဘူးပါတယ်ဤကျေးဇူးကိုမဆန့်မချိမမြောက်နေလေသဖြင့်အမတ်ကြီးကစိတ်နာ၍မင်းကြီးအမျိုးကိုထိခိုက်ပြီးပန်းမတန်မြေဟုခေါ်ပါတယ်မင်းကြီးမဲတော်မှာမင်းမျိုးမဟုတ်ဘဲမြစ်သားရပန်းမွက်တဲ့သမီးဖြစ်ပါတယ်ဤကဲ့သို့အမျိုးကိုထိခိုက်၍ဆိုသည်ကိုမင်းကြီးကအမြစ်ထွေ၍ရာဇတ်တကြံကိုရာတို့စည်းစိမ်မှနှုတ်ပြီးအောက်ရက်ထလာသို့ပို့လိုက်ပါတယ်မင်းကြီးမှာတိုင်ပင်ဆရာပညာရှိအမတ်မရှိသဖြင့်အမှန်၍သာနေရပါတယ်။ထို့အခါမိဖုရားဆောကအရှင်မင်းကြီးမှိုင်းနေ၍အကျိုးရှိမည်မဟုတ်ပါ။ရှိသောအမတ်ဆက်သူကြီးတို့နဲ့တိုင်ပင်စီမံတော်မူပါ။သို့မဟုတ်လျင်လည်းပညာရှိရာဇသကြံအမတ်ကြီးကိုပြန်ခေါ်၍တိုင်ပင်စီမံတော်မူပါ။နေ့လည်ကြာရင်တပုံတကံတို့ကအင်အားကြီးမားလာပါလိမ့်မယ်ဟူ၍လျှောက်ပါတယ်။ဤအခါတွင်မှမင်းကြီးဟာတတိယပြီးအမတ်ကြီးရာဇသကြံကိုပြန်လဲ၍ခေါ်ယူပါတယ်။အမတ်ကြီးကိုပြန်လဲခေါ်ယူပြီးတောင်းကျန်းသူတို့ကိုဆေးလွတ်စီမံခန့်ခွဲစေသည်ဖြင့်အရေးခတ်သိမ်းပြင်းငိမ့်လေပါတော့တယ်။နရတိယပတိမင်းကြီးဟာအနာရောဂါကင်းပါတယ်။ခြေတီတန်းတီဟူ၍မရှိစဘူးပါ။ရှိတော်ဝယ်လဲမခြေမတန်းကြရပါခြေတော်တန်းတော်အမြင့်တော်ရှာတော်မူပါတယ်တခါကမမငယ်တပါဟာရှိတော်တွင်ခြေကျင်သောကြောင့်မအောင်နိုင်ပေမင်းကြီးမကြအောင်အိုးကြီးတစ်ခုမှမျက်နှာအပ်ပြီးခြေမိပါတယ်အပြင်တွင်ခြေတီထဲအတန်ပိုးပြီးတော့မှပြင်သွားပါတယ်မင်းကြီးကြားသိပြီးမင်းမြန်ကအမြင့်ထွက်မည်ရှိရာမိဖုရားစောကအရှင်မင်းကြီးခြေကျင်တန်းခြင်းဟာ96ပါအနာမျိုးပင်ဖြစ်ပါသည်မင်းကြီးမှသာအနာကင်း၍ခြေချင်းတန်းချင်းမရှိပါလူအပေါင်းတို့အားခြေချင်းတန်းချင်းနဲ့မကင်းမှမချုပ်တီးနိုင်သောကြောင့်ခြေချင်းဖြစ်ပါသည်ဟုလျှောက်တင်ပါတယ်
ဤသို့ဖြစ်လျင်ငါမသိ၍ရှေးရအမျက်ထွက်ခဲ့မိပါသည်ဟုနောင်တရတော်မူပါသည်။တကယ်၍646ခုမှာတရုတ်တေဟာပကံကုန်ဝင်ရောက်တိုက်ခိုက်ကြရာနရတေယပတိမင်းဟာမခံနိုင်၍အောက်ပြေပသိမ်းသို့ပြေးရပါသည်။ဤသို့တရုတ်ရံမှပြေးရသည်ကိုဆွဲ၍တရုတ်ပြင်းမင်းဟုလည်းခေါ်ကြပါသည်။ဤမင်းဟာအလွန်အစာကျူပါသည်။တခါတခါပွဲတော်တည်လျင်ဟင်းခွက်300ပြည့်မှတည်ပါသည်။ယခုပြေးလွှားရစဉ်ဟင်းခွက်150သာရနိုင်သည်ဖြင့်ထိုရသည်မြနှင့်ဆက်တာသည်ကိုငါသည်ဆင်းရဲလာသည်ဟူပြီးတော့ငိုပါသည်။ဤအခါမိမယာစောကအရှင်မင်းကြီးလောက၌ဆင်းရဲခြင်းချမ်းသာခြင်းကမကင်းမှဆစ်ကြဝရီမင်းတို့လည်းဆင်းရဲချမ်းသာနှင့်မကင်းနိုင်မှတရားဖြင့်ဖြေတော်မူပါဟု၍အကျိုးအကြောင်းပြသလျှောက်ထားပြီးမှမင်းကြီးဟာစိတ်သက်သာရာရတော်မူပါသည်။မင်းကြီးဟာအထက်ပကံပြည်သူပြန်ရေးဆန်တဲ့တဲ့မတဲတဲ့ကိုမိဖုရားဆော့အားတိုင်မဲပါတယ်မိဖုရားဆော့ကအရှင်မင်းကြီးပြည်ရဲ့ရေးကိုထောက်တော့ဆန်တဲ့ရန်မတင်သေးပါအရှင်မင်းကြီးဒီအကွက်အညက်ပြင်းသောကြောင့်ပြည်သူပြည်သားတို့အရှင်မင်းကြီးထံပြန်ရေးမဝင်ကျင်ကြသေးပါဘုမတ်အခြေအနေပြည်သူအခြေအရန်အင်အားမရှိဘဲနေပြည်တော်သို့ဝင်၍နေခြေကရန်သူအားကိုခံနိုင်မည်မဟုတ်ပါမင်းကြီးဒီရှေးကကျွန်ုပ်လျှောက်ထားခဲ့သည်ကိုမနာယူခဲ့ပါပြည်ဝင်းကိုမဖောက်ရပြည်ဥကင်းကိုမနေရပြည်တကွင်ကိုမလဲရပြည်မျက်စီကိုမထုတ်ရပြည်ရွယ်ကိုမချိုးရပြည်မျက်နာကိုမဖြစ်ရပြည်ချေပြည်လက်ကိုမဖြတ်ရဟုကျွန်ုပ်လျှောက်ခဲ့ပါသည်အရှင်မင်းကြီးမနာယူ၍ယခုကဲ့သို့ဒုက္ခတွေ့ရပါသည်ဟု၍လျှောက်တယ်မှာလေမင်းကြီးဟာမိမယာဆော့ရဲ့စကားကိုနားမထောင်ဘဲဆန်တဲ့လေရပြည်မျိုးတို့ရောက်လာပါတယ်ထို့အခါတားတော်ပြည်စားတီဟာသူဟာမိမယာဆော့မြင်သည့်အတိုင်းခမဲတော်အားအစိတ်ခတ်သောစားတော်ကိုဆက်တာပါတယ်မစားတော့ဓာလန်လင်းနေဖြင့်တက်မီပြူမှမိမယာဆော့ကအရှင်မင်းကြီးဓာလန်လင်းနေဖြင့်သွေးတန်ရင်ရဲ့ပြတ်တက်၍တေးရသည့်ထက်အစိတ်ကိုစား၍တေးရသည့်ကအမျက်သေးသည်ဟုလျှောက်တယ်မှာတယ်မင်းကြီးလည်းမိမယာဆော့ရဲ့စကားကိုယုံ၍ငါသည်နိဗ္ဗာန်သို့မရောက်မီအကြာဖြစ်လေရဘဝ၌တားယောက်ကြမရသည်ဖြစ်စေတော်ဟုလက်ဆွေကိုရေးစေချာ၍မိမယာဆော့အားအပ်ပြီးလျင်စားတော်မူရာခဏ၌အနှိမ့်ဆရောက်ရရှာရပါသည်ငါတေယပတိမင်းနဲ့ရွာဆိုင်မီရဲ့နောက်မှာတားတော်ဒလသာကျော်စွာဟာ648ခုနှစ်မှာနန်းတက်ပါသည်ဆွာမင်းကမိမယာဆော့ကိုအတိုင်ပင်မရှိမချိမမြောက်ဖဲနေပါသည်ဤကိုမိမယာဆော့ကစိတ်နာသည်နဲ့ရှဲကြီးနောင်သုံးဦးနဲ့တိုင်ပင်ညီညွတ်ပြီးမြင်ဆိုင်အရက်၌ဖျားကူကြောင်းကြီးကျယ်စွာဆောက်ပါ၏ပြီးလျင်မင်းကြီးအားတာလူခေါ်ကြတော်မူပါဟုဖျားယောင်ခေါ်ယူပြီးမြင်ဆိုင်သို့ရောက်တော့အခါမင်းကြီးကိုဖမ်း၍အတင်းကောင်း၍သင်္ကန်းဝစ်စေပြီးထုတ်ချောင်း၌အဆောင်အရှောင်းနဲ့ထားတော်မူပါသည်ညီနောင်သုံးပါတို့လည်းမိမိတို့စားရသောမျိုးကိုအတီးအတီးမင်းပြန်ပြူကြပါသည်ပကံတွင်ကကျော်စွာမင်း၏သားစောနဲ့ကိုနန်းဆောင်မင်းများလောက်သာထားပါသည်ပင်ရမှာနန်းဖွဲ့မင်္ဂလာစီမံပေးပုံရှမ်းကြီးညောင်သုံးဦးအနေနောင်တော်နှစ်ဦးနဲ့ရွာဆန်တဲ့ဖြင့်ညီငယ်ဆုံးတိဟသူဟာပင်ရမြို့ကို684ခုနှစ်တွင်မင်းပြူပါ誒မြို့နန်းတည်ပြီးလျင်နန်းဖွဲ့နန်းသိန်းစသောအစီအရင်ကိုနားမလည်ကြသည်နဲ့ဗကံမိဖုရားဖွာစောအားပင့်ချကြပါသည်ဖွာစောကတင်းတို့ကောင်းစားသည်မှာကြာပြီးယခုမှငါ့ကိုတတိယသည်ဆိုပြီးတော့မလိုက်ဖဲနေပါသည်အချင်းချင်းတောင်းပန်မှာလိုက်လာခဲ့ပြီးလျင်နန်းဖွဲ့မင်္ဂလာစသောမင်္ဂလာအခမ်းအနားအမျိုးမျိုးတို့ကိုစီမံပေးပါသည်မိဖုရားဖွာစောဟာပထမ၌စိတ်ထင်းကန်းဖြူရွာတောင်သူကြီးသမီးငယ်မဲစောဒုတိယဥစ္စနာမင်းကြီးထံ၌မောင်းမငယ်မိဖုရားမဆောတတိယနာတိယပတိမင်းလက်ထ၌မိဖုရားကြီးမိဖုရားဆောစရုထစောနစ်တို့လက်ထမှာဖွာစောဟုနာမည်တွင်ပါသည်ဤသို့ဖြင့်ပကံမင်း34ဆက်အမျက်တင်ခံ၍အစီအရင်ကိုပေးနိုင်သောအစင်းအင်္ဂါအကြီးအချင်းနှင့်ပြည်စုံသောအထောက်မကအယောင်ဆင်းလာသောမိမတို့ထက်အစိုးရသောမိဖုရားဖွာစောအကြောင်းကိုတင်ပြပေးလိုက်ရပါတယ်။မိဖုရားဖွာစောရဲ့ကျင်းစာကတော့ငါတို့ကောင်းမှုဇေယျတော်အဆုစုကိုဖြစ်စီသောလူရဲ့တော်သူတို့နဲ့တကွမိသားစုများအပင်အမြောက်သူများထောက်ခံသူများခနည်းအတွင်း၌ပင်လျင်အနာများသောသူဖြစ်စေစည်ရဲ့ကြီးထွားသောသူဖြစ်စေအသက်တော်သောသူဖြစ်စေလူရင်းလဲလူပြိပြာဖြစ်စေချက်တော်မယားချက်တော်လည်းနဲ့ကြွေကွင်းသောသူဖြစ်စေဥစ္စာစီစဉ်ချမ်းသာခဲ့ပင်အကျွမ်းမဲ့လျင်ပြည့်စည်ပြုံးတည်စေတည်း
မင်းကြီးနိုင်ငံဥပဒေနဲ့ဘေးတင်စေအိမ်မိုးကျိုးပစိန်ကြစေရေပင်းမီးပေးစတော့ဘေးကြီးတင်စေတေတော်လဲအေယာဝရီမြက်စတော့အပြစ်စင်ရဲ့တိုင်အောင်တော့မြေလွာအားလုံးကြော်ပြီးမြေထဲမှာအဝီစီငလဲလျင်ကြစေတတိဝီစီမာကငရဲကြီးရှစ်ထက်ငရဲငယ်16ထပ်တို့ကြစေတည်းငရဲမာကတိတ်တာတို့တိတ်တာမာကငရဲတို့လူရွာ20မပြန်နိုင်အတိုင်းမသိဆင်းရဲကြီးလျင်ခံစေတည်းငရုကောင်းမှုငရုကိုကြရာငရုဤကုသို့တော်ဖြစ်တော်မူသောဇေဒီရောအဆူဆူရုပ်ပွားတော်မြတ်ပြစ်စေခဲ့သူဖြစ်စေခဲ့သူစေခိုင်းတော်သူအဆက်အပွားအပေါင်းပါများနဲ့၎င်း၏ဆွေ90မြေ90တို့အားအထက်ပါမိဖုရားဖွာစော၏တစ္ဆာကျင်းစာအတိုင်းကျင်းစာစူးပါစေခံစားမှုအတိဖြစ်ပါစေဟူ၍ပဲဖြစ်ပါသည်မိဖုရားဖွာစော၏အကြောင်းကိုဆယ်လျော်ပရိသတ်များအတွက်ဘဟုတ္တရပွဲရာတင်ပြပေးလိုက်ရခြင်းပဲဖြစ်ပါသည်ဆယ်လျော်ပရိသတ်များအားလုံးကြမ်းမွှယ်လန်းတဲ့နေ့ရက်တွေကိုပိုင်ဆိုင်ကြပါစေလို့ဆယ်လျော် Channel ကနေဆုတောင်းပေးလိုက်ပါတယ်